အားလုံးပဲမင်္ဂလာပါအဖြိုး question ကနေပြီးတော့ကြိုဆိုပါရစေအခုပြပြပေးမှာကတော့2023အောက်တိုဘာ morning question number 69ဖြစ်ပါတယ် Which of the following is an explanation of benchmarking that is used for corporate management ကုမ္ပဏီရဲ့စီမံခန့်ခွဲမှုပိုင်းမှာသုံးတဲ့ benchmarking ရဲ့ explanation ဖွင့်ဆိုချက်ပေါ့နော်ရှင်းပြချက်ကဘာဖြစ်မလဲဆိုပြီးတော့မိထားပါတယ် benchmarking ဆိုတာအရင်ဆုံးပါလဲဆိုတော့အရင်ဆုံးသိဖို့လိုတယ်ပေါ့နော်အဲ့တော့ benchmarking ဆိုတာကကိုယ့်ကုမ္ပဏီရဲ့เนาะ product တွေပဲဖြစ်ဖြစ်ဝန်ဆောင်မှု service တွေပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်တခြားလုပ်ငန်းစဉ်တွေကိုမှပို့ပြီးတော့ကိုယ့်ထက်ပို့ပြီးတော့ကောင်းတဲ့ကုမ္ပဏီတွေနဲ့နှိုင်းယှဉ်ပြီးတော့မှအဲ့ဒီကောင်းမွန်တဲ့ကုမ္ပဏီတွေရဲ့လှုပ်ဆောင်ချက်တွေကိုလိုက်ပြီးတော့လေ့လာပြီးတဲ့အခါကျလို့ရှိရင်ကိုယ့်ကုမ္ပဏီကို improvement ဖြစ်အောင်လို့လုပ်တာကိုပြောချင်တာ benchmarking ဆိုတာနော်အဲ့ဒါကြောင့်မလို့အဲ့ဒီဟာနဲ့တူညီနေတဲ့ဥစ္စာရဲ့ explanation ABC ထဲမှာလိုက်ရှာပေးရမယ်နံပါတ် A ကကြတော့ it refer to a qualitative and quantitative understanding of a company own product service and operation through comparison with those of competitor or advanced company အဲ့တော့သူကဘာကိုညွှန်းတာလဲဆိုလို့ရှိရင်ကိုယ့်ကုမ္ပဏီရဲ့เนาะကိုပိုင်ကုမ္ပဏီရဲ့ထုတ်ကုန်တွေဝန်ဆောင်မှုတွေလုပ်ငန်းစဉ်တွေကိုမှပိုကောင်းတဲ့ကုမ္ပဏီတွေနဲ့ဘာလုပ်မှာလဲဆိုတာနှိုင်းယှဉ်တဲ့ဥစ္စာကိုရည်ညွှန်းချင်တာလို့နံပါတ် A ကပြောထားပါတယ်နံပါတ် B ကကြတော့ it refer to the drastically reforming the quality and structure of a company by redesigning its business process from a customer view and by taking full advantage of information technology တဲ့နံပါတ် B ကဘာပြောလဲဆိုလို့ရှိရင်ကုမ္ပဏီရဲ့လုပ်ငန်းတွေကိုမှပြုပြင်ပြောင်းလဲမယ် redesign လုပ်မယ်ဘယ်ကနေလဲဆိုလို့ရှိရင် customer ရဲ့ view point ဘက်ကနေပြီးတော့မှကြည့်ပြီးတော့မှเนาะ customer ရဲ့အမြင်ဘက်ကနေပြီးတော့မှကြည့်ပြီးတော့မှကိုယ့်ရဲ့เนาะကုမ္ပဏီရဲ့လုပ်ငန်းစဉ်တွေကိုပြုပြင်ပြောင်းလဲမယ်ပြောင်းလဲပြီးသွားလို့ရှိရင်သူဒီ IT မှာ information technology ဘိုင်းနေမှာသူကပြဝနဲ့အကျိုးရှိအောင်လို့သုံးပါအဲ့ဒါမျိုးကိုပြောချင်တာလားတဲ့နံပါတ် C ကကြတော့ it refer to the ability to plan and manage allocation of company-wide management resource in an effective and integrated manner to achieve an improvement in management efficiency တဲ့အဲ့တော့ကုမ္ပဏီမှာရှိနေတဲ့ management တွေရဲ့เนาะစီမံခန့်ခွဲမှုတွေနဲ့သူတို့ရဲ့တီးခြားပေါ့နော်တီးခြားကျွမ်းကျင်မှုတွေကိုအသုံးချမှာလားတဲ့နော် benchmarking ဆိုတာကနံပါတ် D ကကြတော့ it refer to the concentration of management resource in the unique skills and technology of a company that can generate profits and that are superior to those of other company နံပါတ် D ကဘာကိုရည်ညွှန်းတာလဲဆိုလို့ရှိရင်ဒီကုမ္ပဏီမှာရှိနေတဲ့နော်ထူးခြားတဲ့ကျွမ်းကျင်မှု unique skills တွေနဲ့ technology တွေကိုအသုံးချပြီးတော့မှဘာလုပ်မှာလဲဆိုလို့ရှိရင်အမြတ်အစွန်းတွေရအောင်လို့အသုံးချတဲ့ဥစ္စာကိုပြောချင်တာတဲ့အဲ့လိုမိထားပါတယ်ပထမဆုံးမိကုန်းမှာ benchmarking အကြောင်းကိုရှင်းပြသွားတဲ့လူပုံစံမျိုးပဲကုမ္ပဏီရဲ့ဒီ product တွေ service တွေ operation တွေကိုမှပို့ပြီးတော့ကောင်းမွန်ပြီးတော့မှရအောင်ပို့ပြီးတော့ကောင်းတဲ့ကုမ္ပဏီတွေနဲ့နှိုင်းယှဉ်ပြီးတော့မှသူတို့ရဲ့ကောင်းမွန်တဲ့အချက်အလက်တွေကိုလေ့လာပြီးတော့မှကိုယ့်ကုမ္ပဏီရဲ့စွမ်းဆောင်ရည်ကိုတိုးတက်အောင်လို့လုပ်တာကိုခေါ်တယ်အဲ့အတွက်ကြောင့်မလို့နံပါတ် A ကအဖြေမှန်လေးဖြစ်ပါတယ်ဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်